Alome Minglawa, Chinoe Zenite YouTube channel lima, Pianle Chuzu like Pae. Video lima sagin, Chinoe YouTube channel leo. Sakrai li, Nepi to Ajawan, come ya. Chino wipe ya tie, Nialu, Tishan Nepi to Ajawa, come ya. Tiloli, Nai like Bakamia. A few young leap, young wine or yada wipe, come ya. Chino video denying Tishibo to it. Pina Chino wipe ya tie, call on leo. Tishan Nepi to Ajawa, come ya. ဒီလိုလေးနှိပ်လိုက်ပါဒီလိုလေးပြောင်းသွားရင်တော့ရသွားပါခင်ဗျာဒါဆိုရင်တကယ်ကျွန်တော်အနေနဲ့ဗီဒီယိုအစ်တင်တိုင်းသိရှိပြီးတော့ကျွန်တော်ရဲ့ နံပါတ်1အနေနဲ့ကျွန်တော်တို့ဖေးဖို့အပလီကေးရှင်းနဲ့ဝင်မှာဖြစ်ပါတယ်ကျွန်တော်တို့ပုံမှန်အားဖြင့်ဗီဒီယိုတစ်ပုတ်တင်မယ်ဆိုရင်စက္ကန့်စက္ကန့်30လောက်ပဲရမှာဖြစ်ပါတယ်ကျွန်တော်တို့မစင်ညာတဲ့အတိုင်းသွားတင်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဖရန့်တစ်ယောက်ကိုဓာတ်ပုံလေးပို့တယ်လို့ကျွန်တော်တို့ဓာတ်ပုံပို့ဝင်နေရလေးကိုယူရမှာဖြစ်ပါတယ် ဒီခုနေရာလေးကိုယူလိုက်ပါခင်ဗျာပြီးရင်တော့ကျွန်တော်တို့တင်ကျင်တဲ့ဗီဒီယိုအစီအသုံးမိနစ်ကျော်၄မိနစ်စာလောက်ကိုတင်လို့ရပါခင်ဗျာကျွန်တော်ကတော့၄မိနစ်နဲ့30စက္ကန့်ဗီဒီယိုလေးတင်လိုက်မှာဖြစ်ပါတယ်ဒီဗီဒီယိုလေးတင်လိုက်မှာဖြစ်ပါတယ်ပြီးရင် အလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့စနိုက်တဲ့ YouTube channel လေးမှာပြန်လည်ကြိုဆိုလိုက်ပါခင်ဗျာဒီခေတ်ကျွန်တော်ပြန်လည်မျှဝေသွားမှာတော့ဖေးဖို့ပတ်စွဲမင်းနေတဲ့သူတွေအတွက်ဖေးဖို့ပတ်စွဲကိုလည်းကုသိုလ်ပြန်လည်ရယူဖို့အတွက်ဟုတ်ကဲ့ခဏစောင့်ပြီးတော့ကျွန်တော်တို့ မိုင်းလေးမှာသွားကြည့်မှာဖြစ်ပါတယ်အချိန်ခဏလေးစောင့်လိုက်ရင်ကျွန်တော်တို့မိုင်းလေးမှာဗီဒီယိုသွားကြည့်လို့ရပါတယ်ခင်ဗျာကျွန်တော်တို့ဒါတော့သုံးမိနစ်ကျော်စာ၄မိနစ်စာဗီဒီယိုဖြစ်ပါတယ်ခင်ဗျာဖြည်းဖြည်းလေးသွားနေရတွေ့ရမှာဖြစ်ပါတယ်ခင်ဗျာ ကျွန်တော်ရဲ့စနိုက်တဲ့ YouTube channel လေးမှာပြန်လည်ကြိုဆိုလိုက်ပါခင်ဗျာကျွန်တော်ရဲ့စနိုက်တဲ့ YouTube channel လေးမှာပြန်လည်ကြိုဆိုလိုက်ပါခင်ဗျာဗီဒီယိုအရှင်အစီအတင်ထားတာတော့ကျွန်တော်တို့၄မိနစ်ကျော်စာရပါခင်ဗျာကျွန်တော်တင်ပြရဲ့နီလန်းလေးတိုင်းလိုက်ပြီးတော့တင်ကြည့်ပါခင်ဗျာအားလုံးအဆင်ပြေကြပါခင်ဗျာ YouTube channel လေးမှာပြန်လည်ကြိုဆိုလိုက်ပါခင်ဗျာအားလုံးအဆင်ပြေကြပါခင်ဗျာ